ညီကမမအယောက်စီတိုင်းကိုဖျားရှင်ခွာဖြစ်တင်ပြေတော်မူပါစေ။ကျွန်တော်တို့ဒီကွာထောက်ရှုကြရအောင်။တင့်ကိုအောက်ကိုချနေတဲ့အရာတွေကတင့်ကိုအပေါ်စီတို့ထတ်စင့်ထတ်စင့်ပူဆောင်ပြီးနေတဲ့အရာတွေဖြစ်ပါတယ်။မိမိကိုအောက်ကိုချနေတဲ့အရာတွေကအခုချိန်မှာဘာတွေလဲ။ကျမ်းမာရေးမကောင်းဖြစ်နေတာဖြစ်ရင်ဖြစ်မယ်။ငွေကြီးရတတော်ကိုချက်တင်နေတာဖြစ်ရင်ဖြစ်မယ်။နိုင်ငံရေးအချက်အလက် သောတဖြင့်အခုချိန်မှကိုဘဝကိုအောက်ဖက်သို့ပို့နေတဲ့အရာတွေဖြစ်တယ်။ဘလိုအချိန်နေဘလိုဖြစ်ရထဲမှမဆိုကိုဘဝကိုကေတင်ပေးနိုင်တဲ့အရာကိုဖရာကမြင်တော်မူတယ်လို့ကျွန်တော်တို့ကလည်းမြင်စီလိုတော်မူတယ်။ဖရာအတွက်အလဟာသာအချိန်ဤဆိုတာတခုမှမရှိပါဘူး။ကိုကဖရာကိုပုံကန်းနေတယ်ဖရာကိုနာမခံပြုနေတယ်ဆိုရင်တောင်မှဒီအချိန်ကို ဖះဖို့ပေးလိုက်မယ်ဆိုရင် surrender ပေးလိုက်မယ်ဆိုရင်ဒီအခြေအနေကနေကိုဘဝတိုင်းမှာဖះဤအမှန်တရားကိုကိုဘဝအတွက်အကျိုးအဖြစ်လာစေဖို့ဝိညာဉ်တော်မြတ်ဖះကိုစီးစင်းစေတဲ့ channel အခြေအနေတခုဖြစ်လာနိုင်ပါတယ်ရှင်ပေထုဟာတူခင်ရေစုကိုမတိပါဘူးလို့ငြင်းလိုက်တဲ့အခါမှာဒါတူအပြစ်ကျွလွန်တာဖြစ်တယ်လို့ပြောကြတယ်ဒါပေမဲ့ခင်ရေစုက တာကိုရှင်ပေထုဘဝတိုးတက်စေဖို့အစိပ်ပိုင်းတစ်ခုအဖြစ်မြင်တော်မူခဲ့တယ်။ရှင်လူကအခကြီး20နှစ်အခငယ်30နှစ်မှာကိုရမိ ंस ူတင်တဖံပြောင်းလဲလာသောအခါတင်းကြီးအကိုများကိုခေါ်အားဖြည့်တင်းပေးပါတော့ရှင်ပေထုရဲ့အကြဆုံးခြင်းကလည်းသူ့ဘဝမှာနှိမ်ချခြင်းရှိလာစေပြီးတော့တခြားသူတွေကိုထိတိယော့ယော့တဖံပြန်ကူညီလာနိုင်စေဖို့အခွင့်အလမ်းအဖြစ် ဖျားကားအတုံ့ပြုခဲ့ကို့ကိုအောက်ကိုချနေတဲ့အရာတွေကဖျားလက်တော်ရင်းမှာကို့ကိုအထက်သို့မြင့်တင်ပေးတဲ့အရာတွေဖြစ်လာတယ်။ပုံမအော်ရာဆာကန်းရှိရှေ့ခံရတဲ့ဆက်ရှင်ဖျားသခင်သည်မိမိကိုချစ်၍မိမိ၏ရည်ရွယ်ချက်အတိုင်းခေါ်ယူထားသောသူတို့နှင့်အတူအာလုံသောအရာတို့၌အာလုံသောအရာတို့၌ကောင်းကျိုးဖြစ်ပေါ်စေရန်လှုပ်ဆောင်တော်မူသည်ကို ငါတို့တီချဤကိုဂျုံတွေ့နေရတဲ့အခက်ခဲကအထဲမှတံပိုးရှိရဲ့ယေရနာကိုဖွက်ထားတဲ့အရာဖြစ်နေတယ်။ဒါကိုယုံကြည်ခြင်းထားရခက်တယ်။ကိုအတွက်စိန်ခေါ်မှုဖြစ်တယ်။ကိုအတွက်အကျိုးမဲ့အရာဆိုတာမရှိဘူး။ကိုဘဝထဲမှာတရားနဲ့မတူတဲ့ကောင်းတဲ့အရာကိုဖြစ်ပေါ်လာစေဖို့ဖရာအလိုရှိတော်မူတဲ့ထူးခြားတဲ့အခြေအနေတွေပဲဖြစ်တယ်ဆိုတာကိုယုံကြည်နိုင်ဖို့ကကိုအတွက်စိန်ခေါ်မှုဖြစ်ပါလေ။ ကျွန်တော်တို့ကတွေးကောင်းတွေးမယ်ငါမှဒီပြေသနာတာမရှိရင်ငါဘွားကជីတဲ့ပူပြီးတော့တိုးတက်မယ်ជីတဲ့ပူပြီးတော့ကောင်းမယ်ဒီအချိန်လေးထဲမှာပိတ်မိမနေရင်ငါဘွားဒီတဲ့ပူပြီးတိုးတက်အောင်လုပ်နိုင်မယ်အဲ့လိုမှမဟုတ်ရင်လေလူဘွားကြီးကိုဆိတ်ပြက်ပြီးတော့ပြောကြရကောင်းတာတခု့မှမရှိပါဘူးဆိုပြီးတော့ညှဉ်းညူနေတာလဲဖြစ်ရင်ဖြစ်မယ်တရားလူတွေရဲ့ဘွားတွေကအစင်ပြေးตาရားနေပြီးတော့ကို့ဘွားကအတုံးမချဖြစ်လမ်းပေး ရေ <mile> them, ာက uh, ်နေတယ်လို့ခံစားနေရတာလည်းဖြစ်ရင်ဖြစ်မယ်။ဒီ self PD အပြူတဘောမဆောင်တဲ့စိတ်အရှုံးသမားစိတ်ကကိုယ့်အောက်ကိုပုံပြီးတော့ဝင်ပိကြစေတယ်။အခက်အခဲကကိုယ့်ကိုအောက်ကိုချနေတာမဟုတ်ပါဘူး။ကိုယ့်ကိုဖြှိထားတဲ့အခက်အခဲအပေါ်မှာကိုယ့်ရဲ့အမြင်ကကိုယ့်အောက်ကိုကြနေစေတာဖြစ်တယ်။ငှာကြုံတွေ့နေရတဲ့အခက်ခဲကငှာကိုအောက်ကိုဖြှိချနေတာမဟုတ်ဘူး။ငှာရဲ့ခံယူချက်အမြင်ကသာ ငါ့ကိုအောက်ကိုဖိချနေတာဖြစ်တယ်လို့အမှန်တရားပြောနိုင်တာနဲ့အမျှကို့ပြေသနာတွေကကို့ကိုအပေါ်သို့ပို့ပေးနေတဲ့အရာတွေဖြစ်မြင်လာနိုင်မှာဖြစ်ပါတယ်ကို့အချိန်တွေထဲမှာဖျားရှိနေခြင်းဖျားကြီးယီဇူးကျက်ရှိနေတာကိုသိမြင်ပြီးတော့ဒါတွေကနေအကုန်စုသိမ့်ပြီးတော့ကို့ဘဝအတွက်ကောင်းတာကိုဖြစ်လာစေဖို့ခွင့်ပြုမယ်ဆိုရင်အရာအားလုံးကပြောင်းလဲလာမှာဖြစ်ပါတယ် အဖြစ်မှန်အခြေအနေတွေကပြောင်းလဲသွားတာမျိုးဖြစ်ချင်မှဖြစ်မယ်ဒါပေမဲ့အတွင်းနှဲမှာခါတီးနေရင်းကိုဘေးဖယ်လိုက်ပြီတော့ကိုယ်ကြုံတွေ့နေရတဲ့အခြေအနေကနေကိုမသိသေးတဲ့ကိုမသိတဲ့ပို့ပြီးတော့ကောင်းတဲ့အရာတွေအထွတ်ဖရာကပြင်းစင်းပြုတ်လို့ဘေးတော်မူနေတဲ့အခြေအနေဖြစ်အမှန်ကိုလက်ခံလာနိုင်မယ်ဆိုလို့ရှိရင်အတွင်းနှဲမှာငြိမ်ချမှုပြောင်းလဲမှုဖြစ်လာမှာဖြစ်ပါတယ်။အယောက်စီတိုင်းကို ရာရှင်ဆက်လက်၍အစဉ်အမြဲကောင်းချီးပေးတော်မူပါစေ။